လူငယ်တွေကိုနေရာပေးလာတာလေးလည်းတွေ့ရတဲ့အခါကျတော့လေဝမ်းသာပါတယ်ပြီးတော့လာကိုရန်လေးရစီခြင်းနဲ့ကိုကြီးနေဝင်းတို့မမမေမေလေးတို့ရသွားတယ်ပေါ့နော်အဓိကတော့ဘသူမဆိုပေါ့နော်စူးစမ်းရင်ဖြစ်တယ်ဆိုတာကိုလက်တွေ့သက်သေပြလိုက်တယ်လို့ပါပဲလူငယ်တွေကိုနေရာပေးလာတာလေးလည်းတွေ့ရတဲ့အခါကျတော့လေဝမ်းသာပါတယ်ပြီးတော့လာကိုရန်လေးရစီခြင်းနဲ့ကိုကြီးနေဝင်းတို့မမမေမေလေးတို့ရသွားတယ်ပေါ့နော်ကိုရဲ့စိတ်ထဲဆန္ဒနဲ့ထထူကြတယ်ပေါ့နော်ထထူကြတဲ့အခါကျတော့ပျော်ပါတယ်ဟုတ်သူတို့စားလေးရင်ခုန်ရတာအမောပေါ့နော်ဘယ်သူရသွားမလဲဆိုရင်ရင်ကဒါပေမဲ့ဘယ်သူပဲရရပါဟိုလားတော့ကိုကအခုမှအသက်ဆိုတဲ့အခါကျတော့ဘယ်သူပဲရရလက်ခုပ် TV အားပေးဖို့ကလက်ခုပ် TV အားပေးဖို့မနေ့ကအကယ်ဒမီပွဲလေးတောက်ခဲ့တာပေါ့နော်အများကြီးရခဲ့တာပေါ့ဒီနှစ်ထဲမှာငါအများကြီးကြိုးစားမယ်ဆိုတဲ့စိတ်မျိုးဖြစ်တာပေါ့နော်ဝေလာကျတော့အနုပညာတက်တန်း9နှစ်ပဲရှိသေးတယ်ဒီတရုတ်ဆောင်လုပ်တဲ့အနုပညာတက်တန်း9နှစ်ပဲရှိသေးတယ်နောက်ပြီးတော့ရုပ်ရှင်ဇာတ်ကားကြီးဆိုရင်ဒါအကယ်ဒမီစုတွေပေးတဲ့ရုပ်ရှင်ဇာတ်ကားကြီးဆိုရင်ဝေလာကနှစ်ကားပဲရရသေးတယ်ပေါ့နော်ဆိုတော့ဇလန်နွဲ့လေးလည်းရိုက်သွားမယ်ရုပ်ရှင်ဇာတ်ကားကြီးတွေလည်းရိုက်သွားမယ်ပေါ့နော်ဆိုတော့ motivation လေးကတော့ရတယ်ဒီနှစ်ထဲမှာအများကြီးကြိုးစားရအောင်မယ်ဆိုတဲ့စိတ်ကလေးဖြစ်တာပေါ့နော်အဓိကတော့ဘာသူမဆိုပေါ့နော်ကြိုးစားရင်ဖြစ်တယ်ဆိုတာကိုလက်တွေ့သက်သေပြလိုက်တယ်လို့ပါပဲဒါကိုမကြမ်းကျင်တဲ့နှစ်ပဲတခုပေါ့နော်ပြောမယ်ဆိုရင်အဆိုတော်ဘက်ကနေပြောမှဒါတရုတ်ဆောင်တဲ့ဘက်ကိုလည်းခုပြောင်းရတယ်ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့နော်တော်တော်များများဟိုအဆိုတော်တွေကြတော့တရုတ်ဆောင်ပြမှာဆိုရင်နည်းနည်းကြောက်ကြတယ်ရှက်ကြတယ်ဝီလာဆိုရင်တရုတ်ဆောင်လာကြိုက်တယ်ဟိုအဆိုတချင်းဆိုရမယ်ဆိုရင်နည်းနည်းကြောက်တယ်နည်းနည်းဟိုတိတ် confidence မရှိဘူးဝီလာဆိုအဆိုဘက်မှာလေအဲ့လိုမျိုးရှိတဲ့အခါကျတော့ဝီလာမမမလိမ္မော်သီးဆိုလဲသူ့တော့တရုတ်ဆောင်ခိုင်းရင်လုံးဝမရဘူးကြောက်ရွံ့ကြီးလို့ပဲအဲ့လိုမျိုးပေါ့တယောက်နဲ့တယောက်နဲ့တော်တာတွေမတူကြဘူးအဲ့ချိန်မှာမှနှစ်ခုလုံးကို balance ဖြစ်အောင်လုပ်နိုင်တယ်ဆိုတာဟိုတကယ်တော်လို့ပေါ့နော်ဆိုတဲ့အခါကျတော့အဲကိုရွာသွားတဲ့အတွက်လည်းအရန်ကိုလည်းဝမ်းသာမိပါတယ်စူးစားတဲ့သူတိုင်းအတွက်ထိုက်တန်တဲ့စုတစ်ခုရတယ်ဆိုတော့တသက်ပြသွားတယ်လို့ပါပဲဟုတ်ဟိုဇာရိတကာမဆိုရင်တော့နှစ်ယောက်အတူတူတရုပ်ဆောင်မှုတာပေါ့မမမေလေးနဲ့ကတော့နှစ်ကားလောက်ဆုံမှုတယ်ဆိုတော့လေမမမေလေးလည်းအရင်ရစီခြင်းခဲ့တာပေါ့နော်မမကျတော့လည်းစိတ်ထားလေးကောင်းနေမမတို့တမိသားစုလုံးချစ်တယ်အဲ့ခါကျတော့အချင်းတို့အတွင်းမှာဟိုရင်းနှီးသွားတဲ့သူဆိုတော့လေစီနီယာကောင်းတယောက်ပါလို့ဟုတ်ဟုတ်တယ်တချို့ကကြတော့လည်းမကြိုက်ဘူးပေါ့နော်တချို့ကကြတော့လည်းကြိုက်တယ်ဝေလာနှစ်တိုင်းအဲ့လိုရိုးရိုးပဲဝတ်တာကိုသဘောကျအခုလည်းဒီလိုရင်မုံဒီလိုပဲအဲ့လိုနည်းနည်းဟိုနည်းနည်းဟိုဟိုဘယ်လိုပြောမလဲနည်းနည်းဟိုဝေလာလူကောင်လည်းနည်းနည်းကြီးရော်လေအဲ့လိုရိုးရိုးလေးဝတ်တာဒါပေမဲ့တချို့ကြတော့ဝေလာကလူငယ်ဖြစ်ရသားနဲ့ဘာလို့အဖွားကြီးလိုမျိုးဝတ်တာလဲတော့ပြင်အဲ့လိုမျိုးလူကြီးပုံဘာလို့ဝတ်တာလဲပေါ့စေနာနဲ့ပြောတာပေါ့ကောငယ်သေးတယ်ဆိုလက်လက်ပပလေးဝတ်ပါလားအဲ့လိုပြောဒါပေမဲ့ဝလာမျက်နာမှာဆိုရင်ဒီလိုသပင်ကြနေရင်တော့ဝလာမနေတတ်ဘူးမနေတတ်ဘူးနည်းနည်းအဲ့လိုမျက်နာရှင်းနေတော့ကြကောမျက်နာလည်းပြဲရလည်းပြဲနေအဲ့လိုမျိုးဆိုတာလေအဲဝလာအကြိုက်ကအဲ့လိုပုံစံမျိုးလေးနည်းနည်းလူကြီးဆန်တဲ့ပုံဖြစ်နေတာပေါ့နော်ဒါပေမဲ့တချို့ပြိသက်ကြတော့လေဟိုဘယ်လိုပြောရမလဲရိုးရိုးရှင်းရှင်းလေးနဲ့လှတယ်အဲ့လိုလေးလည်းမြင်ပေးကြတာရှိရပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဘလိုပဲဝုတ်ဝေပေါ့နော်မြန်မာဝတ်ဆောင်ကောင်းစားချီဆုံးလုံခြုံနေအောင်ဝတ်ထားတယ်ဆိုတော့ဒါမြန်မာမင်းကလေးကောင်းတယောက်လိုမျိုးဝတ်ထားတာဆိုတော့လေအဲ့လိုမျိုးဝတ်ရတယ်ရမ်းသဘောကျပါတယ်ဟုတ်စင်ကြီးကလေးကဒီစင်ပြည့်ရဲ့ကြီးကိုအရန်သဘောကျတယ်အရန်လည်းလှပါတယ်ပြီးလာမြန်မာရင်ဘုံဝတ်ထားတာတော့မှလိုက်ဖက်မှုရှိသွားပေါ့နော်အရန်လှတယ်ပြီးတော့စင်လက်ကောက်တီဆိုလို့ရှင်လဲစင်ကြီးကစင်လက်ကောက်တီဆိုလို့ရှင်လဲအရန်ထင်ပေါ်ပြီးတော့လက်ရှိအပြည့်ဝတ်ထားတာတော့မှလက်ပေါ်မှာပေါ့နော်ပေါ်လွင်ပြီးတော့လှတယ်ပေါ့နော်ဟုတ်လားတကယ်သဘောကျပါတယ်ဟုတ်ဟုတ်လိုက်ဖက်မှုရှိရှိရတော့အဲခုနလုံးကဟိုလာဝတ်ထားတဲ့စိတ်နှစွဲလေးပေါ့နော်105သိန်းနဲ့ live မှာဝယ်သွားပါတယ်ဒါကတော့သူနဲ့ပုံစံတူလေး interview ဖြစ်မယ်ဆိုတော့နောက်တစ်ခုလေးထပ်ပြီးတော့ဝတ်ထားတာပါဆိုတော့ချက်ချင်းပေါ့နော် live မှာတွေ့ပြီးတော့ဝယ်ယူအပေးသွားတာကိုလည်းဟိုလာကျေးဇူးအများကြီးတင်ပါတယ်ဒီ January 26ရက်နေ့ကနေဒီ February 9ရက်နေ့ဒီ17ရက်ပေါ့နော်မော်လမြိုင်ကနန်းလမ်းမှာရှိတဲ့ငွေမိုးဟိုတယ်မှာပရိသတ်တွေကနောက်ဆုံးပဲအိတ်နဲ့လွယ်ပြီးတော့ live အပေးပါအောင်လို့ဒီနေ့ဟိုလာရှိရဲ့ရက်လေးမှာဆိုရင်ဘာလို့ promotion ပြန်ပြီးလဲဆိုစင်ဂရီကိုဟိုလာတာပရမိုးဆုံးရောက်တာဆိုတော့အဲပရမိုးဆုံးရောက်တဲ့အချိန်လေးမှာကြီးလိုက်တော့သူကရွှေတယ်တွေလည်းရှိတယ်နောက်ပြီးတော့စိတ်တယ်တွေလည်းရှိတယ်ပေါ့နော်ရွှေတယ်တွေလေးတွေဆိုလို့ရှိရင်ဟိုလာတော့ဝယ်ဟိုလာလည်းရွှေလေးစုဝါဒနာပါလေကြိုက်တဲ့အခါကျတော့
တော့ဝယ်လို့ရှိရင်လက်ခတွေပေးရတယ်နောက်ပြီးတော့ဈေးခွာတာမျိုးတွေရှိတယ်ဒါပေမဲ့ဒီစိန်အေကရီမာကျတော့သူကလက်ခလည်းမယူဘူးဈေးလည်းမခွာဘူးပြီးတော့ဒီအယောက်တက်လေးဆိုလို့ရှိရင်လည်းဒါ brand ရလာတဲ့အယောက်တက်လေးနည်းနည်းလေးပဲသူကရှိတယ်ဆိုတော့လေဝယ်ရတာရွှေဝယ်စုချင်တဲ့သူတွေအတွက်နောက်ပြီးတော့ဒီရွှေဈေးအနည်းနည်းလေးကနေစပြီးတော့မှပေါ့နော်စုချင်တဲ့သူတွေရွှေဘော်လုံးလေးလားအဲ့လိုမျိုးအခောက်ရွှေလေးစုလို့ရလေးလည်းသူတို့လုပ်ပေးထားတယ်လို့လည်းပြောတယ်ဒီ7ရက်အတွင်းမှာ Cancelment Color 7ရက်အတွင်းမှာစိန်တယ်ဝယ်တဲ့သူတွေကြတော့အလဲ0နဲ့ဒဲလဲပေးတယ်ပြီးတော့မလဆန်းမှာဆိုလို့ရှိရင်3500ပေါ့เนาะ3500စုကြီးကိုလည်းဘလာမပါ Cancelment နှိုက်ပေးအောင်မှာလည်းဖြစ်ပါတယ်နောက်ထပ်3ထပ်ကွန်းအနေနဲ့3500စုကြီးကိုလည်းနောက်ထပ် Cancel ဝင်ရရှိမှာလည်းဖြစ်ပါတယ်ရှင်ပြီးတော့ဒီပေါ့เนาะဟိုလာတော့ဒီ7ရက်အတွင်းမှာဆိုလို့ရှိရင်ဘာတွေမဲဖောက်ပေးလဲဆိုတော့ဒီ7ရက်အတွင်းကိုပဲရွှေ30သားတိတိတောင်မှမဲဖောက်ပေးတာပေါ့နော်အဲဒီမှာဆိုရွှေကလစ်တွေပါတယ်ရွှေဆွဲတိတွေပါတယ်ရွှေဆွဲကြိုးတွေပါတယ်အစုံပေါ့နော်အများကြီးပဲပြီးတော့ဒါပွင့်လင်းမြင်သာမှုရှိစွာနဲ့ကစတမာတွေကိုဒါဝယ်ပြီးတာနဲ့ငွေချေတာနဲ့လိုက်မှာဆိုလဲငွေချေတာနဲ့ချက်ချင်းနှိုက်ပေးတယ်လာဝယ်လို့ရှိရင်လည်းငွေချေပြီးတာနဲ့ချက်ချင်းနှိုက်ပေးတယ်ပေါ့နော်ကိုဘာပေါက်လဲဆိုတာကိုချက်ချင်းလည်းသိရတယ်ဆိုတော့လက်တန်းပေါ့နော်ပျော်စရာကြီးပေါ့ပျော်ရီကုဆတ်ရတယ်နောက်ပြီးတော့ဒီစိန်အေဂရီမာဆိုလို့ရှိရင်သူတို့စိန်ရည်သွေးရတော့ twin track တဘာဝအစစ်ဖြစ်ကြောင်းကိုလက် certificate လည်းထုတ်ပေးပါတယ်အဲ့အတွက်ကြောင့်မလို့ဘာလေးပဲဝယ်ဝယ်စိန်နဲ့ကက်ဝယ်ဝယ်စိန်လက်စုပ်ဝယ်ဝယ်10သိန်းနံဝယ်ဝယ်9သိန်းနံဝယ်ဝယ်ဘာပဲဝယ်ဝယ်အကုန်လုံးကိုလက်စစ်ချက်ထုတ်ပေးပါတယ် twin track တဘာဝအစစ်စိန်အစစ်ပေါ့နော်စိန် twin track တဘာဝဖြစ်ကြောင်းကိုလက်စစ်ချက်လေးတွေထုတ်ပေးတာမို့လို့ဝယ်တဲ့သူတွေနေလည်းလေအမခံချက်ရှိစွာယုံကြည်စိတ်ချစွာနဲ့ဝယ်လို့ရတယ်လို့လာတွေ့ပါတယ်ရှင်ဟုတ်အခုကတော့ဒီ sale agreement ဆိုရင်တို့ဒီငကားကောင်းလက်စွပ်ရှိရဲ့အဲ့ငကားကောင်းလက်စွပ်ကဘယ်ဆိုင်မှာမှမမြင်ဘူးသေးဘူးပုံမှန်တော့ငကားကိုယ်တယ်နဲ့ဒီလိုမျိုးလေးပဲရှိရလေဒီမှာတော့ငကားကောင်းလိုက်ကြီးမြင်လိုက်ရချင်းကြတော့88သိန်းနဲ့လိုချင်သွားတာပေါ့နော်အမေဝကြည့်ရတယ်လိုက်တယ်ဒါပေမဲ့မေရပါပြောဆိုတာသမီးနဲ့ပို့လိုက်တယ်တဲ့ဆိုတော့ဈေးလေးတော့စစ်ခိုင်းတာပေါ့နော်ဟုတ်အစင်ဂရီကတော့တစ်ခါလိုက်တစ်ခါကိုကြိုက်တာလေးတွေ့တာပေါ့နော်ကိုအကြိုက်နဲ့ထပ်တူကြတယ်ပေါ့ဟုတ်ဗျာနာလေးတွေကတော့ဘာလို့ဆိုတော့မင်းကလေးနဲ့အကိုက်ညီဆုံးပဲလေမင်းကလေးတွေနဲ့အကိုက်ညီဆုံးယန္တနာတွေမကြိုက်ဘူးဆိုတော့မင်းကလေးလည်းဘူးမှမရှိပါဘူးနောက်ပြီးတော့ဝေလာတို့ကြတော့လေဟိုပွဲလေးနဲ့တက်တာရှိတယ်ပွဲလေးနဲ့တက်ရတော့အဲ့လိုယန္တနာလေးကိုပိုင်အနေနဲ့ရှိထားလို့ရှိရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးတွေဝေရတာလေကြိုက်တယ်ဆိုတော့ဟုတ်အော်ဖလန်တိုင်းတွေအဲ့လိုမျိုးတော့မရှိပါဘူးအဲ့လိုမျိုးတော့တခါမှမပေးဘူးကိတ်မုတ်တွေထဲမှာလားရေခဲမုတ်ထဲမှာလက်စွပ်ထည့်ထားတာလားကိုရီးယားဒီဇိုင်းပေါ့ဖလန်တိုင်းတွေဟာအဲ့ဒါတော့မကျော်ဖြတ်ရသေးပါဘူးဒါပေမဲ့ဟိုမွေးနေ့တွေဆိုလို့ရှိရင်ဟိုရတနာဆိုင်တွေကသူတို့လက်ဆောင်ပေးရမျိုးတွေရှိရနောက်ပြီးမွေးနေ့တွေဆိုလို့ရှိရင်ပရိသတ်ကပေါ့နော်အဲ့လိုမျိုးဟိုတက်မိုးတင်လာလေးတွေကိုလောက်အဲ့လိုရတနာလေးလက်ဆောင်ပေးရရှိပါအဲ့လိုအရင်အကြီးအဲ့လို surprise ကြီးတာတော့မရဘူးပါအဲ့လိုမျိုးကြံလေလက်ခံဖြစ်မှာမဟုတ်ပါဘူးဝေလာပရိသတ်တွေကြတော့သူတို့ချွင်းတဲ့ဇာလေးနဲ့ပေးတယ်ဆိုတော့လေအဲ့လိုယူရတာအားနာတယ်အဲ့ဒီခါကျတော့ဟုတ်သူတို့ပေးတာလေယတနာလေးပေးဖြစ်တာများပါတယ်ဟုတ်ဟုတ်တယ်ဝေလာတို့ဟိုမွန်ရိုးရတင်တောင်းရတယ်လေအဲ့လိုမျိုးယူဆတွေမျိုးမျိုးတော့ क्वे ကြတာပေါ့နော်လာတို့ဘက်ကကြတော့အဲမွန်ဒီမင်းကလေးကိုဒါသူ့ရဲ့ဒီပိုင်ဆိုင်မှုလေးတွေနဲ့တင်တောင်းတဲ့အဲ့လို delay ထုံတန်းလေးရှိရလို့အဲမေမေကပြောပြဘူးတယ်ဒါတော့ကိုယ့်ရဲ့ဟိုဘယ်လိုပြောမလဲတန်မိုးကိုပြတ်တာပေါ့နော်ဒီမင်းကလေးပုံမှာဘယ်လောက်တန်မိုးထားတယ်သူ့ရဲ့ဘယ်လောက်ချစ်ကြောင်းပြတယ်ချစ်ချစ်တဲ့ဟာကိုအမျိုးမျိုးပြလို့တော့ရတယ်အမေချိုဟာလေးကြတော့လေရိုးရဒလေးဆိုတာလေဟိုပက်ဖြတ်လို့လည်းမရဘူးတလည်းနဲ့သူရှိနေရဲဆိုတော့လေအဟိုလာလဲတကယ်လို့အိမ်အောင်ပြုတ်ဖြစ်တယ်ဆိုလို့ရှင်အမွန်ရိုးရလူမျိုးလေးနဲ့အဲ့လိုမျိုးမင်္ဂလာပွဲတွေပါတယ်ဆိုသဘောကျပါတယ်အဲ့လိုစဉ်းစားနေရပေါ့နော်ဒါပေမဲ့ဝေးပါသေးတယ်ဟိုအကြီးစားမရှိသေးဘူးဒါပေမဲ့ဟိုမင်္ဂလာမလို့ဆောင်လဲတော့စိတ်ကူးကြိုရင်လာတာမွန်လူမျိုးတွေကယူဖြစ်ခဲ့ရင်ပေါ့ဟုတ်